နောက်တစ်ချက်ကတော့လူငယ်တွေရဲ့အပိုင်းမှာပြန်ကြည့်မယ်ဆိုရင်လူငယ်တွေကအမတန်ကုန်မှစိတ်တက်တကြွကြတယ်အားအင်းဘယ်တော့မှရုပ်သွားတာမတွေ့ရဘူးသူတို့နဲ့စကားပြောတဲ့အခါမှာပေါ့လေဘုံပေါ်မှာလည်းသူတို့ကအမတန်လေးစားကြတာတွေ့ရတယ်ဗျဒီသူတို့နဲ့ဒီ online မှာအများတန်းတွေ့နေရတဲ့အခါအနီးကပ်သွားပြီးတော့ပြောတဲ့အခါစကားသွားပြောတဲ့အခါမှာတော်တော်များများစားသိနေတဲ့အခါကျတော့စိတ်သက်ခွန်အားဖြစ်တယ်ပေါ့နော်လူငယ်တွေကဟိုအားပေးစကားဖုံးတော်များစားပြောခဲ့တယ်ဆွေးနွေးခဲ့တယ်သူတို့နဲ့အတူတူလက်ဖက်ရည်တောက်ရဟိုလက်ဖက်ရည်တစ်ခွက်အတူတောက်ခဲ့ရတဲ့ဘဝကတော့ဟိုအမှတ်တရပဲဗျပြောမယ်ဆိုရင်တော့ဗောနော်လူငယ်တွေနဲ့တူတူဟိုဘာသာဆိုတာမရှိဘူးအဲလူမျိုးဆိုတာမရှိဘူးအဲအဖွဲ့အစည်းဆိုတာမရှိဘဲနဲ့ဗောနော်ဟို freedom ဗောလွတ်လွတ်လပ်လပ်စကားပြောခွင့်နဲ့ရတဲ့အချိန်ကတော့ဖုံးဖုံးတွေကတော့တန်ဖိုးဖြတ်လို့မရဘူးအဲ့တော့သူတို့ရဲ့အတန်တွေကိုနားထောင်ခဲ့ရတယ်သူတို့ရဲ့အခက်အခဲတွေကိုတချို့တွေဒီတော်လှန်ရေးပေါ်မှာဗောနော်တန်လျာစိတ်လေးတွေဖြစ်တဲ့အခါမှာဒီတော်လှန်ရေးကိုဆုတ်ခွာသွားမှာဖုံးဖုံးကစိုးရင်နေဗျအဲ့ဒါတော့လူငယ်တွေနဲ့စကားပြောရတဲ့အတန်တွေထဲမှာဗောနော်ဒါကြောင့်မလို့ဒီဖုံဖုံတို့ခေါင်းဆောင်ပိုင်းတွေပေါ့သူတို့အချိန်မီဒါတွေကိုစုစည်းဖို့အတွက်လှုပ်ဆောင်ဖို့အတွက်အမတန်အရေးကြီးတယ်လို့ဖုံဖုံမြင်ထားတယ်ဒါကြောင့်မလို့လဲဖုံဖုံအသိပေးခဲ့တာဗောနော်ဟိုတကယ်လိုအပ်နေပါတယ်တကယ်လိုအပ်ပါလိမ့်မယ်အဲဖုံဖုံတို့ဒီလေလိုင်းပေါ်မှာလည်းမဟုတ်ဖဲနဲ့တကယ်မြေပြင်မှာထိတွေ့ဆက်ဆံမှုတွေကိုဂတိပေးရင်ဂတိကိုတည်အောင်ဗောနော်ခေါင်းဆောင်ပိုင်းတွေကြိုးစားစေချင်တယ်အဲ့ဒါတော့အမတန်အရေးကြီးတယ်ဗျအဲ့ဒီအပိုင်းမှာတော့လေတင်ပါဗျာတင်ပါဗျာအခု online နေပြီးတော့လက်တွေ့မြေပြင်ကအခြေအနေဆိုတော့အဲ့ဒါကိုပဲမေးမလို့တပည့်တော့ဆိုတော့ရှင်ဗျာကတပည့်တော်တို့ဒီ online ပေါ့နော်ခုန online meeting တွေပေါ့နော် UNG ကလုပ်တဲ့ရမငွေပွဲတွေတခြားပွဲတွေမှာတပည့်တော်တို့အများအားတွေ့ရတာပေါ့နော်အခုတော့ရှင်ဗျာအဲနေဆက်ရောက်ပြီးတော့မြေပြင်အခြေအနေတွေ့ရတာပေါ့ဆိုတော့ဒီနှစ်ခုလို့ချုပ်ပြီးတော့အခုတပည့်တော်တို့နှစ်နှစ်ရှိပေါ့ပြီးခဲ့တဲ့အာနာသေးတာနှစ်နှစ်အခုຫນွေတောင်းလိုက်တဲ့နည်းနည်းပေါ့နော်နည်းနည်းကိုတပည့်တော်တို့နှစ်ပတ်လောက်ဆုံးလိုက်ပေါ့တော့နှစ်နှစ်တောင်ချိုပြီးတော့ပေါ့ဘယ်လိုမျိုးမြင်လဲဗျာဘယ်လိုမျိုးသုံးသပ်လဲရှင်ဗျာဒီနေ့ကောထားအောင်ကြောအဲ့ဒါတော့လေအမတန်ဟိုခက်ခဲပါတယ်ဗျဒီကိစ္စကလေအွန်လိုင်းမှာကဖုံဖုံတို့ကတော့အားလုံးကကျင့်တတ်စရာကောင်းတယ်ဗောဗျာဒါပေမဲ့မြေပြင်မှာခုနပြောသလိုဗောအားနေချက်လေးတွေတွေ့နေရတဲ့အခါမှာဖုံဖုံကစိုးရင်နဲ့စိုးရင်နဲ့အတွက်ကြောင့်လို့လေဖုံဖုံပြည်သူရောလူကြီးတွေရောတရားမတ်စိတ်ပေးခဲ့တာဗောနော်ဒါကြောင့်မလို့အချိန်မီပြုတ်စေတဲ့နာဗောဒီကိစ္စတွေဗောတကယ်ဒီတော်လှန်ရေးပေါ်မှာတက်တက်ကြွကြွနဲ့လုပ်နေတဲ့လူငယ်တွေကိုစိတ်တက်ပြတ်မသွားစေချင်ဘူးခွန်အားတွေရော့မသွားစေချင်ဘူးဖုံးတို့တော်လှန်ရေးအရေးကြီးပါတယ်ဒီမျိုးဆက်မှမတော်လှန်နိုင်ဘူးဆိုရင်ဖုံးတို့ကနောက်မျိုးဆက်ထိဒီအာဏာရှင်စနစ်အောက်ကလွတ်မြောက်မှာမဟုတ်ဘူးဆိုတော့အားလုံးလည်းသိထားတယ်ပြည်တွင်းပြည်ပဒီစိတ်တက်နဲ့ပဲဖုံးသွားတဲ့နိုင်ငံတိုင်းမှာအကူညီရတယ်ဆောင်ရွက်ကြတယ်ပေါ့နော်ဒီနေ့ချိန်ကမှလည်းပဲပြောမယ်ဆိုရင်ပေါ့နော်ဒီတိုင်းပဲသူတို့ကူညီဆောင်ရွက်ပေးကြတယ်ပံ့ပိုးပေးကြတယ်ဆိုတာကပြည်သူတွေဟိုပေါ့နော်ဟိုအမှန်တရားကိုပြောဖို့လိုတယ်ပေါ့နော်ခေါင်းဆောင်ပိုင်းတွေအနေနဲ့အဲတော့သမ္မတကြီးကတော့ပြောတယ် NUG ဝေဖန်ပါလို့ပြောတယ်ပေါ့နော်NUG အဖွဲ့အစည်းကလူကြီးတော်တော်များများစွာအဝေဖန်ရင်အဝေဖန်မခံနိုင်တာတွေ့နေရတဲ့အခါအမတန်စိတ်မကောင်းတယ်ပေါ့ဘုံတို့ကတော့ပြည်သူတွေကပြည်သူတယောက်ဖြစ်တဲ့အခါမှာလိုအပ်ချက်တွေမြင်ရတဲ့အခါမှာပေါ့နော်ကိုတိုင်းပြည်ကိုကောင်းစေချင်တဲ့အားလုံးကစေတနာမှန်တယ်ဆိုတာနားလည်ပါတယ်ဒါပေမဲ့ဘုံတို့လိုအပ်ချက်တွေကတော့အမတန်များနေတာကိုတွေ့ရတယ်ဗျဘုံတို့နိုင်ငံတကာမှာမျက်နှာပန်းကတော့ဒါတန်တမန်ကြီးကပြောစရာမလိုဒါပေမဲ့ဒီမြေပြင်မှာကိုလူတွေနဲ့ထိတွေ့မှုအားနည်းတယ်ဆိုရင်ဘုံတို့အတွက်စိုးရင်စရာကောင်းပါတယ်ဒီတော့ကိုလူတွေကိုထိတွေ့ဆက်ဆံဖို့လိုပါတယ်တကယ်ပဲအဲ့ဒါဒါတပည့်တော်နှစ်နှစ်တာအချိန်မှာပေါ့လေနှစ်နှစ်တာအချိန်နေပြောတာပေါ့နှစ်နှစ်တာမှာတိုးတက်တာလည်းရှိတယ်အားနည်းချက်တွေလည်းရှိတော့ပေါ့လေဒါကတော့ပြင်ပြရအောင်ရှေးကိုဘယ်လိုမျှော်လဲလဲဗျာရှေးကိုဆိုတာဒီအခုဒီနှစ်ပေါ့အခုဆိုနှစ်ပတ်တပည့်တော်တို့6ပတ်လောက်ရှိသွားပြီပေါ့10လောက်လောက်ကျန်သေးတယ်ဒီ2023မှာအရှေ့မြင့်မယ်လို့ဟောပြောထားတဲ့အခါကျတော့ရှင်ဗျာအခု online ရောမြင်ပြရောပေါ့ကြည်ရသလားဘယ်လိုရှေးအလားအလားဘယ်လိုရှိလဲဗျာရှိအလားလာတော့ကောင်းမယ်လို့မျှော်လင့်ပါတယ်ကောင်းမယ်လို့မျှော်လင့်နေဆိုတော့ခုနလိုအပ်ချက်လေးတွေကိုပြုပြင်ပြီးတော့သွားမယ်ဆိုရင်အများကြီးဖုံဖုံတို့အလုပ်လုပ်လို့ရမယ်ပြီးတဲ့အခါကျတော့ဒီနိုင်ငံတကာဘက်ကလည်းဖုံဖုံတို့မှာအားသာတာရှိတယ်ပေါ့နော်ဟိုအခုနိုင်ငံတကာမှာဖုံဖုံတို့ရဲ့ NGO ရဲ့နိုင်ငံခြားရေးဝန်ကြီးတို့ဒီသက်ဆိုင်ရာတွေပေါ့နော်နိုင်ငံတကာမှာထွက်ပြီးတော့သူတို့ပြောလာဆိုလာနိုင်တယ်ဆိုရင်တော့ပို့ပြီးတော့ထိရောက်မှုတွေရှိလာနိုင်မယ်အာဆီယံကတော့ဖုံးအမြင်နဲ့ထိုင်းတို့ဘာတို့ကအစားပေါ့နော်အာကိုတို့သိရမှာမဟုတ်ဘူးအရင်ကလည်းအာကိုတို့မရခဲ့ဘူးသို့တော့ဒီနေ့အချိန်ကမှတော့သူတို့ပြည့်ပြတ်တတ်တာပြောဆိုလာဆောင်ရွက်လာတာလေးရှိတဲ့အခါမှာပေါ့နော်ဒီအာဆီယံရဲ့အခမ်းအနားကဏ္ဍ
ဒီရိုးမငါချက်ကလည်းပဲအလုပ်ဖြစ်မယ်လို့တော့ဘုံဝါမမြင်ဘူးအဲ့တော့ဒီကိုအားကိုကိုတဲ့စနစ်ပေါ့နော်ကိုပြည်သူတွေပဲဥတည်ပြီးတော့သွားမှာပဲတချို့နေရာတွေကတော့ဘုံဝန်တို့ဒီဟိုပြက်ပြက်တတ်တာပေါ့ဗျာအဖြူမဲ့အသေးကွက်တဲ့အနေအထားမျိုးတွေရောက်နေတာတွေကတကယ်လို့လည်းသိပါတယ်ဒီအခြေအနေကိုတော့အဲ့တော့ဟိုလက်ရှိပံ့ပိုးမှုပိုင်းလေးတွေကတော့အမတန်ဟိုအားနေနေတယ်တချို့ကလည်းပဲဒီဘာမှအပ်ပေါ်လာတဲ့အခါမှာပေါ့နော်ဒီသူတို့စီကနေပြီးတော့ NDA ကနေရမယ်ဆိုတဲ့မျှော်လင့်ချက်တွေရှိနေကြတယ်ဒီ NDA ဆိုတဲ့သဘောတရားလည်းတကယ်လို့သိတဲ့အတိုင်းပဲဒီ2022မှာသူတို့ဟိုအသိမှတ်ပြုလိုက်ပေးမယ်ဒီ2023အနည်းဆုံးဟိုလို6လပိုင်း9လပိုင်းလောက်မှာစပြီးတော့အသက်ဝင်ပါပဲငွေကြေးထောက်ပံ့တာပါညာစီစဉ်တာပါပေါ့နော်ဒီအချိန်တော့တွင်းမှာဘုံတို့ကတိုက်ပွဲတွေကတကယ်တော့ဖြစ်နေတာနေ့တိုင်းလို့ဖြစ်နေတာနော်အဲ့တော့တိုက်ပွဲတွေရဲ့ကုန်ကျစရိတ်ကလည်းပဲအမတန်အောင်ကြီးစည်းကြီးတဲ့အတွက်ကြောင့်မလို့ဒီကုညီပံ့ပိုးမှုတွေကိုတော့ရုံမကြသောအောင်တော့ဘုံတို့စူးစမ်းလေးရမယ်ဆောင်ရွက်ရလိမ့်မယ်ပေါ့နော်မဖြစ်မနေအာဒီဘိုင်းကတော့အရေးကြီးတယ်ဗျအာလူလဲလူအပ်ချက်တွေအများများနေတဲ့အတွက်ကြောင့်မလို့ပို့ပြီးတော့နှစ်ဆစူးစမ်းရမယ်လို့မြင်တယ်ဒီနှစ်နှစ်တာကာလကိုပြန်ကြည့်မယ်ဆိုရင်တော့ဘုံတို့အောင်မြင်မှုဓာတ်တွေလည်းရှိခဲ့တယ်ဒီဆုံးရှုံးမှုတွေလည်းရှိခဲ့တယ်ပေါ့အဲ့တော့နှစ်ဖက်တစ်လုံးကတော့ဒီဘုံတို့ဒေါ်လာရေးအင်အားစုဘက်ကတော့ဘယ်တော့မှအားမရော့တော့ဘူးဆိုတာကဘုံတို့တွေ့နေရတယ်ပေါ့နော်ဒါကဘုံတို့ရဲ့အားသာချက်ပဲအဲ့တော့ဒီဒေါ်လာရေးကစိတ်သက်ခွန်အားနဲ့ပြည်သူရဲ့မေတ္တာစေတနာနဲ့သွားတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့ဘုံကတော့ယုံကြည်ပါတယ်ဟိုပို့ပြီးတော့ကောင်းလာမယ်လို့ဒီ2023မှာပေါ့လေဟိုယုံကြည်ထားပါတယ်ဗျာဆုပါဘူးခုနကရှင်ပြတွေ့တဲ့လူငယ်တွေပေါ့နော်အဓိကတော်တဲ့လူငယ်တွေရဲ့အခုလူငယ်တွေပါဝင်ပေါ့ရှိမတနင်္ဂနွေလို့အညာဘက်မှာရောတက်ပွဲဝင်နေတဲ့အလူငယ်တွေအခုဆန္ဒပြတဲ့လူတွေလည်းအများကြီးပဲအဓိကတိုက်ပွဲဝင်နေတဲ့လူငယ်တွေပေါ့ရှင်ပြနောက်ဆိုအပိစကားမျိုးတခုခုပေါ့ဗျအာသူတို့တွေတော့ဘုံကတော့အမတန်လေးစားတယ်ဂုဏ်ယူတယ်ပေါ့နော်လူငယ်တွေကိုပို့ပြီးတော့သူတို့ရဲ့ဒီရေစမ်းသတ္တိနဲ့လှုံ့ဆော်ချက်တွေကအမတန်ဟိုတိုင်းပြည်အတွက်ပေါ့နော်ဟိုအရေးကြီးပါတယ်တိုင်းပြည်ပေါ်မှာချစ်တဲ့စိတ်ကတော့ယော့သွားတာမဟုတ်ဘဲနဲ့ပို့ပြီးတော့တိုးတက်လာတယ်ပို့ပြီးတော့မှခိုင်မာတယ်သူတို့ရဲ့ဟိုဆုံးဖြတ်ချက်တွေလှုံ့ဆော်ချက်တွေကတော့ပြတ်သားတာကိုဘုံဘုံတို့တွေ့ထားပြီသားပဲအဲ့တော့ဘုံဘုံတို့အနေနဲ့ဆက်ပြီးတော့ပံ့ပိုးနိုင်အောင်ဘုံဘုံစူးစမ်းမယ်ကုညီမယ်ဒီလူငယ်တွေကိုအတတ်နိုင်အောင်စူးစမ်းမယ်ပေါ့နော်အဲကုညီပေးမယ်စိတ်တမကြပါနဲ့အာဘုံဘုံတို့တွေဟာကောက်ရိုးမှုတွေမဟုတ်ဘူးဆိုတာပေါ့နော်တက်တည်ပြဖို့အတွက်စူးစမ်းနေကြတယ်ဆောင်ရွက်နေတယ်ဆိုတာကိုလည်းယုံကြည်ပါတယ်အဲ့တော့သူတို့ရဲ့လိုအပ်ချက်တွေကိုဘုံဘုံပြောခဲ့တဲ့အတိုင်းပေါ့နော်ဘုံဘုံကတိပေးခဲ့တဲ့အတိုင်းအတတ်နိုင်အောင်ဖြည့်ဆည်းဖို့အတွက်ဘုံဘုံနဲ့စာစူးစမ်းပါမယ်လို့သူတို့ဘုံဘုံထပ်ပြီးတော့ပြောချင်ပါတယ်။အဲဒါကြောင့်မလို့ဒီဒေါ်လာရေးခရီးမှာပေါ့နော်ဘုံဘုံတို့ဟိုဖြူတယ်မဲတယ်ဟိုဘာသာဆိုတာမရှိကြဘဲနဲ့ပေါ့လွတ်လပ်တဲ့လူတယောက်အနေနဲ့လွတ်လပ်တဲ့ဟိုလူငယ်တွေအနေနဲ့ပေါ့နော်လွတ်လပ်မှုကိုကိုယ်ကိုယ်တိုင်ဖန်တီးကြရမှာဖြစ်တဲ့အတွက်ကြောင့်မလို့ဘုံဘုံတို့အားလုံးအတူတကွချီတက်ကြအောင်လို့ပဲဘုံကတော့တိုက်တွန်းချင်ပါတယ်ဗျ။အဲဒါအနာဂတ်မှာဘုံဘုံတို့ရဲ့လက်တွေနဲ့ဘုံဘုံတို့သမိုင်းကိုရေးထိုးကြရမှာဖြစ်တဲ့အတွက်ကြောင့်လူငယ်တွေဟာတိုင်းပြည်ပေါ်မှာပေါ့နော်ဘလောက်ထိအနစ်နာခံတဲ့ပေးဆက်တယ်ဆိုတာသမိုင်းမှာမှတ်ကြောက်တင်ခံနိုင်ဖို့အရေးကြီးတဲ့အတွက်ကြောင့်လို့ပေါ့နော်ဒီတော်တဲ့တောင်တဲမှာရှိနေတဲ့လူငယ်တွေရဲ့ဆင်းရဲဒုက္ခဟာဘုံဘုံတို့ပြည်သူတွေကိုယ်တိုင်အားလုံးခံစားသိရှိရတယ်ဆိုတာဘုံပြောချင်ပါတယ်အဲ့တော့တနိုင်ငံလုံးမှာပေါ့နော်ဆန္ဒပြပွဲတွေပဲဖြစ်ဖြစ်ဟိုရှေ့ရနေပြီးတော့မှအာဏာရှင်ကိုတွန်းလှန်နေကြတဲ့ဘယ်ပုဂ္ဂိုလ်မဆိုဘုံဘုံတို့အနေနဲ့အာလေးစားတံပိုးထားပါတယ်ဟို CDN နေရောပေါ့နော်ဒီနေ့ချိန်ထိမမမမဆက်ပြီးတော့ရည်တည်ပေးကြပါအကူအညီပေးကြပါဘုံဘုံတို့အတက်နိုင်ဆုံးဖြည့်ဆည်းပေးနိုင်အောင်ကြိုးစားပါမယ်ဟိုအားလုံးပေါ်မှာအခုချိန်မှာဖုံဖုံတို့တာဝန်မကျေသေးတာကိုတော့နားလည်ပေးကြပါဒါပေမဲ့ဖုံဖုံတို့မိသားစုတွေဖြစ်တဲ့အခါကျတော့မိသားစုတွေရဲ့အခက်အခဲကိုဖုံဖုံတို့ဟိုစုပေါင်းပြီးတော့ဖြေရှင်းကြပါမယ်လို့ပြောချင်ပါတယ်ဗျအားလုံးဟိုတိထက်ပို့ပြီးတော့တိုင်းပြည်ကိုချစ်ပေးပါလို့ပဲတိုက်တွန်းချင်ပါတယ်ဗျဟုတ်တယ်တင်ပါဗျာတင်ပါဗျာအထူးကျေးဇူးတင်ပါဗျာရှင်ထာဝရရှင်ချွေရောဆရာတော်ရှင်ထာဝရကျေးဇူးတင်ပါတယ်ဗျာ